မဲမင်္ဂလာပါရှင်။အော်ပရာဟန်ဒါချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာအောင်ခင်ဆိုးရဲ့မျက်စုံချနဲ့တောမော်ဆိုးများဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။နှင်းငွေမုံနေတဲ့ဒဇာမုံလားလေရှက်တရရဲ့မနှက်ခင်ဖြစ်ပါရစေ။ညော်လိုက်တိုင်းလဲတောတပြင်ကိုနှင်းငွေတွေကဆိုင်းချဲပြီးတော့လမ်းမမြင်ကမ်းမမြင်တိုင်အောင်ရှိနေပါရစေ။ငငနွားတုံးရဲ့ရှိုးထက်ရှိတပြုတ်ပင်ကိုင်းများစီမှတဘူဘူးနဲ့မိသားများတာလည်းပတ်ဝန်းကျင်တဝိုက်ဖို့လှုပ်ရှားတဝင်တန်များအဖြစ်ပေါ်ထွက်နေတယ်။အတော်မြင့်မားတဲ့အုံဆိုင်ကာမိုးထားတဲ့တပင်သရွက်တွေကြာမိအောင်ကြီးပြောက်တွေကလည်းလိုက်ပြီးတော့စည်းစင်းနေတဲ့နန်းလန်မြေဆောင်ရှင်ရင်မှရောင်ပြန်ဟက်ကတစ်ဖြက်ဖြက်တောက်ပနေပါတယ်။ဘယ်နဲ့လဲလမုံထန်ဆော့ဆော့ပဲထွက်ကြမလား။တွားတာပေါ်ဖို့ချင်ခဏတော့နေပါအောင်ဒီကောင်ကြီးဒီတော့တိမြောင်ရှာမလွတ်နိုင်ပါဘူးလေဒီဆိုးလူမျိုးတယောက်ပျောက်ဆုံးခြင်းနဲ့ပတ်သက်ပဲနန်းလန်းမြေဆုံရွာကောင်မိုးဆိုးကြီးဇော်ချံပြည့်ကျွန်တော်တို့တက်စခန့်ကိုရောက်လာရမှဒီဇလန်းဖြစ်ခဲ့ခြင်းဖြစ်ပါတယ်ဒီဆိုးတိုင်းသားလက်ပြမှာနန်းလန်းမြေဆုံမှာငားမိုက်ခန့်အကွာမှာရှိတဲ့ပြားတောင်လို့ခေါ်တဲ့ပြားအုံနဲ့အလွန်တရာပေါများလာတဲ့ကြောက်ဆောင်ရှိအောင်ပြားဖို့ဆင်းမြင့်ရှာသွားရမှပြန်လည်ရောက်ရှိမလာခြင်းဖြစ်ပါတယ်ခဏအကြာမှာလက်ပြားရဲ့အဖေနဲ့အကိုဖြစ်သူရောက်လာကြတာနဲ့မြေဆုံရွာကောင်းကြီးဇော်ချံပြည့်ပြီးတော့မိုးဆိုးကြီးလမုံထန်တက်ချက်ကြီးထုံးစံနန်းတို့နဲ့ကျွန်တော်ကိုယ်တိုင်လိုက်ပါပြီတောအုပ်ကြီးအတွင်းကိုထွက်ခွာခဲ့ကြတယ်ကျွန်တော်တို့မိုးဆိုးတဆုရောက်ရှိနေနေမြေမှာနန်းလန်းမြေဆုံတက်တော်ကျွိုင်းနဲ့မချမ်းဘောတက်တော်ကျွိုင်းရဲ့နေနမိတ်ကြောင့်နေမြေဖြစ်တဲ့လူသူအယောက်ပေါင်းနေလာတဲ့တော်ကြီးမြက်မဲနေမြေမှာရောက်ရှိခြင်းဖြစ်ပါတယ်။အဲ့ဒီဒေတာအဲ့ဒီနေမြေမှာပဲစင်ပြောင်ဆိုင်ချက်ကြာတဲ့စင်ကြီးနဲ့ကြက်တဲ့စတဲ့မြမပြည့်ရဲ့တားကောင်ကြီးတွေကတနေမှတနေအုံလိုက်ဖြစ်စေတကောင်ကြီးဖြစ်စေချက်ကျော်ကူးတန်းကစကြက်တဲ့နေမြေတစ်မြောင်ကိုဝင်ထွက်သွားလာလေရှိပါတယ်။ကျွန်တော်တို့လူစုကနေလေပိုင်းအထိပျောက်ဆုံးနေလက်ပြားကိုဖြတ်ပြီးတော့ရှာဖွေကြတယ်။တေးဆုံးသွားပြီဖြစ်တဲ့လပြားရဲ့အလောင်းကိုတက်ချက်ကြီးထုံးစံနန်းနဲ့လပြားရဲ့အကူဖြစ်သူတို့ကကျောက်တစ်ခုထဲမှာတွေ့ရှိခဲ့ကြအောင်ကျွန်တော်ထံကိုတည်င်းပို့လာတယ်။အဲ့ဒီနေရာရောက်တဲ့အခါလေကျောင်းအကိုက်ခံရပြီးတိတ်ဆုံးနေခြင်းဖြစ်ကြအောင်တွေ့ရှိရတယ်။အနည်းမှာတော့ဆေးမြစ်ဆေးဦးတချို့နဲ့ပြားရည်များထည့်ထားတဲ့ပုံးကလေးကျနေတယ်။ပုံးလုံးနဲ့အနည်းတစ်ဝိုက်မှာကဖိတ်ကျဲထားတဲ့ပြားရည်များကြောင့်စားတောက်ပွဲကျင်းပနေတဲ့ပရွက်စိတ်နဲ့ကြီးများခဲနေတယ်။အစာပိုင်းမှာလပြားကိုကြားကြိုက်ခံရပြီးတည်ဆုံးခြင်းဖြစ်တယ်လို့တင်မှတ်နေမိပေမဲ့ဘဲအတွက်ဒီလိုတိတ်ဆိတ်ပြီးချောင်ကောင်းတဲ့နေရာမှာမစားတနည်းလို့တွေးလာမိတယ်။ဒုစီကောင်မကြမီအတွင်းမှာလူသက်ကောင်ကတားပေါက်ကလေးပါတဲ့ဝဝမကြီးတကောင်ရဲ့လက်ချက်ဖြစ်ကြောင်းသိလာရတယ်။တဲပြင်ပေါ်မှာလူချေရနဲ့တူတဲ့ဝဝမကြီးရဲ့ချေရများနဲ့တားပေါက်ကလေးရဲ့ခြေရသေးသေးလေးများကိုအထင်ရှားမြင်တွေ့လိုက်ရလို့ပါဒါကြောင့်ကျွန်တော်ကလမုံထန်နဲ့ဇော်ချံပြည့်တို့လပြားဟာပြောင်းအောင်လိုက်ရှာနေတဲ့ဘဝမကြီးနဲ့ပတ်ပင်းတွူးမိရတယ်ဗျဒီမှလည်းလမ်းပြန်ပြီးစိတ်ဆိုးသွားသလိုသူ့တားငယ်တို့လည်းကာကွယ်တဲ့အနေနဲ့ပြောင်းအောင်ရှာနေတဲ့လပြားကိုတိုက်ခိုက်ရံမှုတာပဲဖြစ်ရမယ်လမုံထန်ဖြစ်နိုင်ပါတယ်ပူကြီးဒီဘဝမတွေကမရေမရစိတ်ထားရှိတတ်တဲ့တလိမ့်ဆန်မျိုးတွေပဲသူတို့မှာကအကြမ်းမြင်အာရုံမကောင်းကြဘူးလေ။ဒါကြောင့်လဲလူတွေကမကြခဏအနီးကပ်တိုးမိတတ်ကြပဲ။ရုပ်တရက်ထိတ်လန့်ရံမှုတက်လို့ရှိပါရဲ့ပူချင်။ကျွန်တော်တို့ကမိမိသားငယ်ကိုကာကွယ်တဲ့အနေနဲ့တက်ဖြတ်ရံမှုသွားတဲ့ဝဝမတကောင်ရဲ့နောက်ကိုလိုက်လံလူစိတ်မရှိအောင်။ဒါပေမဲ့နန်းလန်းမြေဆုံရွာကောင်းမှုဆိုချေဇော်ချံပြရတော့မလုပ်ပါနဲ့ပူချင်။ကျွတို့ရွာကလူတွေကမကြကနဆေးမြင့်ရှာပြားပေါ်လာလေးရှိပါတယ်ဒီဝဝမအန်ဒီရဲနဲ့ထက်တိုးရင်နောက်တဲ့အသက်ဆုံးရှုံးမှုတွေရှိနိုင်ပါတယ်ပူချေအခုလေးကတခါတည်းရှင်းပြပေးခဲ့ပါနော်ဒီမှာကျွန်တော်ကလက်ပြားရဲ့အဖေနဲ့အကိုတို့လက်ပြားရဲ့အလောင်းဆောင်ပခန့်နဲ့သေယူစေပြီးတကြက်စီထုံးစံနံကိုအဆောင်ထည့်ပြီးတော့ပြန်သွားစေပါတယ်ပြီးတော့လမုံထန်ဇော်ချံပြင်းနဲ့အတူဝဝမတွားရောင်ချေရခံပြီးလိုက်သွားကြတယ်လမ်းကြောင်းကြောက်တိုင်းသွားလာနေရမှချောင်းကလေးတစ်ခုနဲ့ပေါင်းစုံမိသွားတယ်။ဝဝန်သားမိက
ချောင်ယူအတိုင်းသွားနေပြီမှကြောက်ဆောင်ကြောက်ခဲတဲ့ထူထပ်ပေါများလာတဲ့တောင်ကုန်းတကုန်းပေါ်တက်သွားကြတယ်။အဲ့ဒီကြောက်ဆောင်များပေါ်မှာကျင်သားမရှိတဲ့ကျွန်တော်ရဲ့မျက်စိတွေကဝဝဖြတ်တန်းသွားတဲ့တဲလွန်စားဆိုလို့ဘာမှမမြင်တွေ့ရပါဘူး။ဒါပေမဲ့ဒူးလင်ချင်းဖော်တိုင်းသားမိုးဆိုးကြီးစောချံပြည့်ရတော့မျက်စိလင်းတလောက်ခြေရကောက်လည်ကျွမ်းကျင်လာပါတယ်။ကြောက်ခဲကလေးတစ်လုံးကြာနေတဲ့တရွက်ကလေးတရွက်အနေငယ်မြကုတ်ချီရလေးတစ်ခုတွေ့ရုံမြနဲ့ဝဝမှဖြတ်တန်းသွားကြောင်သိရှိလေတယ်။နောက်ဆုံးမှကျွန်တော်တို့လူစုကကြောက်ကူတလုံးရဲ့အဝါကိုချင်းကပ်လာမိတယ်။ခူထက်ရှိမိုးနေတဲ့ကြောက်ဆောင်စုံးမှာတော့တွဲလောင်းကျနေတဲ့ပြားဟုန်15အောင်ကိုတွေ့လိုက်ရတယ်။ဒီကူပဲပူကြည့်ဝဝန်သားမိနေထိုင်ကြတာ။ဒါဆိုဇော်ချံပြင်းနဲ့လမုံထန်ကခူရဲကဝဝန်မှာထွက်လာလို့ကြလေ။ကျွန်တော်အစင်သက်ပြစ်နိုင်အောင်လုပ်ထားမယ်။မိုးဆိုးကြီးလမုံထန်နဲ့ဇော်ချံပြင်းတို့ကခူတွင်းကိုကြောက်ခဲများနဲ့ချောင်းလန့်ပြစ်ပေါက်ကြတယ်။ကိုယ်တွင်းကို10မိနစ်မြောက်ကြောင်းမရမနာပြက်ပေါက်ကြပါမယ်ဘာတမ်းမှမကြားရအောင်အဲဒီခါဇောချံပြေးကကိုင်းမြက်ပင်ချောက်တဲ့လင်းငါးကိုပြုတ်လို့ပြီးမီးရှို့ကကိုယ်တွင်းကိုပြစ်သွင်းလိုက်တယ်ဒါပေမဲ့ထိုးချမှုမရှိပါဘူးဒီမှာလမုံထန်ကအရေးပေါ်မီးတုပ်တစ်ခုပြုတ်လို့ပြီးမီးညိကရှေ့စောမှဝင်သွားတယ်ကျွန်တော်ကနောက်မှအလိုက်တင်လိုက်ပါသွားတယ်ဇောချံပြေးကမီးတုပ်အပေါ်တစ်ခုကင်ပြီးနောက်မှလိုက်ပါလာလေတယ်။ကူမအတော်ပင်ကျင်းမြောင်းလွန်လာပြီ။ဝဝုံများမရှိကြောင်းထင်ရှားတယ်။ကျွန်တော်တို့ချင်းကပ်လာတန်ကိုကြားလို့ထွက်ခွာသွားခြင်းလည်းဖြစ်နိုင်ပါတယ်။မူလကလေးကနေထိုင်ခြင်းမရှိကြောင်းလည်းဖြစ်နိုင်ပါတယ်။ကျွန်တော်ကဝဝုံမကြီးမရှိကြောင်းသိရလို့ဝမ်းသာမိတယ်။အเจ้าမဝဝုံမကြီးကိုပြစ်တက်လိုက်ခြင်းကြောင့်ဝဝုံပေါက်ကလေးကိုအမိမဲ့တူအဖြစ်ကိုမကြောက်ရောက်စေလိုတာကြောင့်ဖြစ်ပါတယ်။ကျွန်တော်တို့ပြန်ထွက်မယ်စစ်စေးမှာမိုးဆိုးကြီးဇောချံပြည့်ဟာအထူးတဆန့်ကိုတွေ့မြင်ရလို့တန်တော်နဲ့ဟာဒီအပေါက်ကလေးထဲမှာဝဝမုတ်တွေပါလားဘူးကြီးလာကြည့်စမ်းပါဦးဒီလိုပြောလို့ကျွန်တော်မီးကျောက်အလင်းရောင်နဲ့ကြည့်မိတယ်တပေနီးပါးခန့်ကျဲပဲတလက်မခန့်ထူးတဲ့ဝါညင်းညင်းပြစ်ပြစ်ခက်ခဲအချက်လေးငါးခုတွေ့ရတယ်ဇောချံပြည့်ကထုတ်ယူလိုက်ပြီးကျွန်တော်ရှင်းပြတယ်ဒီဝဝမုတ်ကိုဝဝမရီကကလေးမမွေးခင်ကလေးကကြိုတင်ပြီးတော့ပိန်နေသည့်မှဲ့တွေနဲ့ပြားကောင်ပေါက်ကလေးတွေပါတဲ့ပြားတလက်ပြားရည်ကိုအရင်စားပြီးမှပြန်အံထုတ်ပြီးလက်နဲ့အချက်ကလေးတွေဖြစ်အောင်သူ့ကလေးတွေအတွက်မုတ်လုပ်ပြီးတော့စူးစောင်းထားလေးပူကြီးရဲ့ဝဝမရီကရှည်လျားလာတဲ့အမွေးမြင်တွေကြောင့်ပြားတုတ်ခြင်းကိုအံ့ဩဖွယ်ရခံနိုင်စွမ်းရှိပါတယ်လူတစ်ယောက်ပြားတုတ်ခံရတဲ့ဝေဒနာကိုထိန်တိုးသိနိုင်ပါလိမ့်မယ်သူတို့တည်တည်များနဲ့ပြားရည်များကိုဖို့ယူဖို့အတွက်တပင်များကြောက်ဆောင်များပေါ်အံ့ဩလောက်အောင်တတ်နိုင်စွမ်းရှိကြတယ်ဂူတွင်းတွေ့ရတဲ့ဝဝမုတ်တွေကိုတစ်ချိန်တစ်ခါမှကျွန်တော်မမြင်ဘူးလို့စိတ်ဝင်စားမိသွားတယ်ဝဝမကြီးလှုပ်ထားတဲ့မုတ်ချက်ကိုကျွန်တော်ပြီးပြီမယ်ကျွန်တော်မယူပါဘူးအဲ့ခါလမုံတန်းကစက္ကန့်မှရဲပေါ်များကိုပြသဖို့တစ်ချက်ကိုတင်ထားပြီးကျန်လေးချက်ကိုဇောချံပြည့်ကိုနှစ်ချက်ခွဲပေးပြီးမုံမြတ်တဲ့အာဟာရတစ်ခုဖြင့်အရသာခံပြီးဂူဝမှာထိုင်ပြီးစားနေကြတယ်။မိတုံးမမိတောင်မိရှံနဲ့မိကိုများကြောင့်ထင်ပါတယ်။ရုတ်တရက်မိမဲတတန်တွေကကျွန်တော်တို့အနီးတစ်ဝက်ကိုဝေးပြန်လာကြတယ်။ပြားဦးများမှပြားတွေကခေါင်းပေါ်ရောက်လာကြခြင်းပင်ဖြစ်ပါတယ်။နောက်ဆက်ခံရလို့စိတ်ဆိုးကကျွန်တော်တို့ရဲ့အပေါ်အုပ်လိုက်ပြန်ဆင်းလာကြခြင်းပါ။ဒါကြောင့်ကျွန်တော်ကတနက်ကိုစောက်ကင်ကတောင်းအောင်ကိုပြေးဆင်းခဲ့ရတယ်။ဖြက်လက်ပေါ်ပါတဲ့မိုးဆိုးကြီးလမုံထန်နဲ့ဇောချံပြည့်မှလျင်မြန်စွာနဲ့ပြေးသွားကြတယ်။ကျွန်တော်တို့မှသူတို့လောက်မပြေးနိုင်သေးဘူး။ဒါပေမဲ့ထူထက်တဲ့အနှွေးတွေဆွဲတာကိုဝတ်ဆင်ထားမိလို့လေပင်လက်နဲ့တခြားအသားပေါ်နေတဲ့နေရာတွေမှာတော့တစ်ချက်နှစ်ချက်ပြတ်ထုတ်ခံလိုက်ရတယ်။လမုံထန်နဲ့ဇောချံပြည့်ကအချက်၄50ခန့်မြအတုတ်ခံလိုက်ရတယ်။ရှိစရာနဲ့အဆုံးသတ်လိုက်ရပေမဲ့စိတ်ဝင်စားဖို့ကောင်းတဲ့မနက်ခင်းပင်ဖြစ်ပါတယ်။ကျွန်တော်တို့၃ယောက်ကအရှိမျောက်ဘက်စီကိုသွားတဲ့လမ်းအတိုင်းဆက်ထွက်လာခဲ့ကြတယ်။ခူးခတ်ချောင်းယူစီကိုဖြတ်တန်းလာခဲ့ကြတယ်။နယ်လမ်းမြေဆုံမှာကျွဲနွားတွေနဲ့တောင်ရထဲမှာလူများကိုလိုက်လံဒုက္ခပေးနေကြားမြောက်အစာအနာပင်မတွေ့ရပေမဲ့ခူးခတ်ချောင်းစီကိုထိုးဆင်းနေတဲ့
အလွန်တရာကြီးမားလာတဲ့ချစ်တဲ့ကြီးတစ်ကောင်ရဲ့ခြေအောက်တွေ့လိုက်ကြတယ်။ချစ်တဲ့ကြီးရဲ့ခြေအောက်မြောက်ကိုကြည့်ချင်းအဖြစ်ကြားမအငဲတစ်ကောင်လောက်တော့ရှိလိမ့်မယ်။ဒရုကချောင်းအောက်ဖက်တောက်ကြနေရှိအိုင်အနီးမှာရှွန်းနုံများထိုးထက်တဲ့နေရာတစ်ခုရှိပါတယ်။အဲ့ဒီနေရာကိုဇော်ကြံပြေးကလက်ညှိုးညွှန်ပြကားဒီနေရာကပြောင်လူအိုင်လို့ခေါ်ရပိုချေ။အဲ့ဒီကနေဆက်သွားရင်ချောင်းကပားတွေကိုဖုံးအုပ်နေတဲ့ဝယုံတော်ကြီးမှာတော့စင်နဲ့ဆက်တွေတိတ်ကြိုက်တဲ့နေရာပေါ်ပူချေဒါပေမဲ့ကျို့တို့ရှာနေတဲ့ကြားစိုးဖြတ်တန်းဖြတ်လာသွားလို့ရှိပါတယ်အဲ့ဒီဝယုံတော်ကိုရောက်တဲ့အခါမနက်9နာရီခွဲနေပြီဝယုံတော်ရဲ့ဝင်းမီယုံရှိသေးတယ်ညနေချင်းစာရှေ့ချောင်းကပားဖက်မှနေပြီဆက်တကောင်ရဲ့ကျဲလောင်စွာအော်တန်ထွက်လာတယ်မရှိမနောခင်မှာပဲဆက်သီးတကောင်ရဲ့အော်တန်မှာထွက်ပေါ်လာလို့ကျွန်တော်တို့၃ယောက်ချောင်းဆက်တဝိုက်မှာပေါက်နေတဲ့ကျူပင်များကြားမှာဝင်နေလိုက်တယ်။ဆက်နှကောင်ကတော့ဆက်ကဆက်ကအုံမြင်နေတယ်။ထိတ်လန့်ခြောက်ခြားတဲ့အုံမြင်သင်ဖြစ်ပါတယ်။အစမှကျွန်တော်တို့၃ယောက်ကိုတွေးမြင်သွားလို့လား။အနံ့ရရှိလို့ထိတ်လန့်အုံမြင်နေခြင်းဖြစ်မယ်လို့ထင်လိုက်မိတယ်။ကျွန်တော်တို့မြင်သွားလို့ပဲဖြစ်မယ်လမုံထံ။ဒါကြောင့်ဆက်နှကောင်အဆက်မပြတ်အော်နေတာ။မဟုတ်နိုင်ဘူးကြီး။လေတိုက်ပုံကြည့်လေ။လေကဆက်နှကောင်ရှိနေတဲ့ချောင်းအထက်ပိုင်းစီကတိုက်နေတာပဲကျုပ်တို့မြင်လို့အနံ့ရလို့မဟုတ်ပါဘူးတောကောင်ကြီးတွေ့လို့ဖြစ်လိမ့်မယ်ဗျမိုးဆိုးကြီးလမုံထံပြောတာကဖြစ်နိုင်ခြင်းရှိပါတယ်ကျွန်တော်တို့မှာအထူးသတိထားပြီးတိတ်ဆိတ်စွာလှုပ်ရှားနေကြသူများဖြစ်လို့ဇက်တွေအခုလိုအထိတ်တလန့်အော်နေကြခြင်းဟာကြားတကောင်တောင်မှမဟုတ်စသစ်တကောင်ကိုတွေ့မြင်နေရကြောင့်သာဒါမှမဟုတ်အနံ့ရရှိလို့ဖြစ်လိမ့်မယ်ဒီလိုတိတ်ဆိတ်ငြိမ်သက်လာတဲ့နေရာမျိုးမှာကြားတောင်းချမ်းကိုကြောက်လန့်နေရတဲ့အခါမျိုးမှာလူဆိုလို့တစုံတရာမှရှိနိုင်လိမ့်မယ်မဟုတ်ပါဘူး။ကိုင်းမင်ကြီးများအချမ်းမှာကျွန်တော်တို့၃ယောက်ဝင်နေကြတာက10မိနစ်လောက်ရှိနေပဲ။အဲဒီခိုင်ချောင်းတွင်းရှိကြောင်လုံးကြောက်ခဲများစီမှာထိကိုင်းမိတန်တစ်ချက်ထွက်ပေါ်လာတယ်။အတန်နဲ့တပြိုင်တည်းလူလိုပင်ဆက်တကောင်နောက်မှထက်ချက်ကပ်ပါလာတဲ့စမတကောင်နဲ့အတူထွက်ပေါ်လာပြီးနောက်ကျွန်တော်တို့ပုံအောင်နေတဲ့ကဘာပေါ်ရှိဝယုံပင်များအချားမှာရှိတ်ကနေပြောက်ွက်သွားတယ်ကျွန်တော်တို့ကစိုးရင်စိမ့်နဲ့တုတ်တုတ်များမလုပ်ပဲရှိနေမိကြတယ်အဲဒီခိုက်ကြားတကောင်ကညနေချင်းစာရှိဝယုံပင်များအကွယ်မှာရဲရင်ခန့်ချစွာနဲ့တိတ်တဆိတ်လှမ်းထွက်လာပြီးချောင်းဆက်စီကိုဆင်းလာတော့တွေ့မြင်လိုက်ရတယ်ဒရုကချောင်းဆက်ကိုရောက်လာတဲ့အခါတွန်းဆုံနောက်နေခြင်းကြောက်တုံးများကိုဂယုဆိုင်ခြင်းမရှိဘဲရေထဲကိုဆင်းလာတယ်။ရင်အုံးအထိနဲ့တဲ့ရေကိုအရောက်မှရှက်တက်လိုက်ပြီးနောက်ရည်ကိုရှာနေရက်ကစတင်ပြီးတောက်နေပါတော့တယ်။ကျွန်တော်ကဂျီ3ရိုင်ဖယ်ကိုဂယုဆိုင်ခါအသေးချာရင်အုံးကိုရွှဲပြီးနောက်ကြားရဲရဲ့လက်ဝဲဘက်လက်ပြင်အနောက်နောက်ကိုပြတ်သွင်းလိုက်တယ်။ဒိုင်းကနေခတ်အုံးအုံးမြည်တဲ့နဲ့အတူကြားကနောက်ကိုဂျုံပြစ်ကခုန်လိုက်ပြီးနောက်တစ်ချက်မျှအတန်မြင်ရင်ဘေးတစ်ဖက်ကိုလဲကျသွားတော့တယ်။ညနာမှာသူလာခဲ့ရလမ်းဘက်ကိုညနာမှုလေးရှိတယ်။ကျွန်တော်တို့၃ယောက်ပုံကွယ်နေရမှာတနက်ကိုအသင့်ပြင်ပြီးရှေ့ကိုဂိုင်၄၀လောက်ပြေးသွားလိုက်ကြတယ်။အဲ့ဒီနေရာမှာနေပြီးကြားရဲ့ညနာတစ်စိတ်တစ်ပိုင်းကိုလမ်းမီးတွေ့မြင်ရတယ်။သူ့ရဲ့ကြံရှိနေအပိုင်းမှာတော့ဂျီထဲမှာမြုပ်လျက်ရှိပါတယ်။ကျွန်တော်တို့၃ယောက်ကအဲ့ဒီနေရာမှာရပ်ပြီးလူအရင်ထပ်မံပြစ်ခတ်ဖို့အတွက်15မိနစ်ခန့်မြောက်ကြာအောင်အစင်းတဲ့စောင့်စားနေတယ်။ဒါပေမဲ့ကြားမှာတိတ်ဆုံးနေပြီဖြစ်လို့ပြစ်ခတ်ရမလို့အပ်တော့ပါဘူး။ကြားရဲကမျက်လုံးတစ်ဖက်သေးတာကောင်းလျက်ရှိကြောင်တွေ့ရလို့သူ့ဖို့လူသားစားကြားတကောင်ဖြစ်လာရတဲ့အကြောင်းရင်းကလည်းသိတာထင်ရှားတယ်။ကျန်တဲ့မျက်လုံးတစ်ဖက်ကရှုံမိဝင်နေတယ်။ကျွန်တော်ကခါမဘက်နက်ကိုထုတ်ပြီးကြားရဲမျက်လုံးအင်ကိုဘက်နက်တဦးနဲ့ထုတ်ကြည့်လိုက်တဲ့အခါအထင်းမှဝင်နေတဲ့သူမီးတနက်မှာခဲသီးဆန်တစ်ခုတွေ့ရှိရတယ်တွေ့လားဒီခဲသီးဆန်တစ်စိမ့်ကြောင့်ဒီကြမြက်ကန်းဘဝလျှောက်ပြီးတဘာဝတောကောင်နေအောင်ရှာဖွေမဖမ်းနိုင်တော့ပဲခမည်းတော်ရွာတွေတောင်ရွာတွေနားကိုကပ်ပြီးတော့ဖမ်းရလွဲကူတဲ့လူနဲ့အိမ်မွေးတလိမ့်ဆန်တွေကိုတားကောင်ဖြစ်ဖမ်းတက်တာပေါ့ဗျာအဲ့ဒီလိုဖြစ်ရတဲ့အဓိကတရားခံကဒီကြမဟုတ်ဘူးဒီကြောင့်ဒီလိုမျိုးဖြစ်အောင်ဖမ်းတိလိုက်တဲ့ခမည်းတော်ရွာသားတချို့မှာရှိကြတဲ့ပြောင်းတူတူမီးတနက်ဒံရကြောက်မဲ့လမုံထံ
ละมุทันเนี่ยสอจันพี่รัวเชิดตะลุงแข่งเต้าเตะเต็มเต็มเข้าไปหน่วยจูเมียงชาพี่รอจ้าเดียวอะไรอะไรเสียงนั่นเป็นเนี่ยน้องจีนนั่นพักกูต้องนอนไรจ้าเอ๋ขนาดเมียน้าเนี่ยพี่เด็กกะละมุทันเนี่ยสอจันพี่รัวเชิดน้องทำมีลากิจ้าเอ๋ฉันว่าน้องมากับพี่ไรลากิเอ๋ฉันว่ารู้ลากิอย่างนั้นเดี๋ยวสาวสูบีเล่นสันบีเดียวจีพี่เลี้ยงสิโลโดนเดี๋ยวสาวล้วนเต็มเต็มลาบาร์เอ๋ก็เช่นพี่เนี่ยอีเด็กกะ ตอนนั้นเดี๋ยวสาวล้วนเต็มเต็มลาบาร์เอ๋ก็เช่นพี่เนี่ยอีเด็กกะเช่นคุณลุงนี่เลยนี่แกเฉยมาตัวเลี้ยวอีเมียนี่เนี่ยเฉยมาเราสู้ไปยังไม่ใช่เปล่าแต่แค่ลาเรลีเนี่ยต้องเที่ยวมาชีเกตเมียอีสันลาเรอีเมียวิ่งลาลูใครใครต้องอีเมียนลาบาร์เอ๋ฉันว่าเสียตามว่าเนี่ยโดนต้องชิมเนี่ยที่เนี่ยใจไหลสี่ตาวันเนี่ยเล่เล่แกบุบาร์เอ๋ที่รู้เล่เล่แกยา เนี่ยมีเรื่องเนี่ยก็เช่นพี่เนี่ยมาติดต่อติดต่อเนี่ยฉันว่าอันนี้แต่ส่งเนี่ยจะคุยเป็นเพียบไปเลยพี่รอเนี่ยป้ามีอาสาจ้าที่ใจเอาจำมันออกมาอันยิ่งสาชูเก็บไปเลยทีนี้ที่มีเพียงลมไม่ย่าไหนตีเลยก็เช่นโมซูจิรุ่ยสงสารกันอยู่ด้วยจงเกียร์เนี่ยเลยเพียบไปเลยใครยิ่งต้องมาแข่งตัวมีเลยค่ะแล้วมองท่านเนี่ยโซเชียลพี่รัวแทนอะไรจ้าที่จูขนาดชาไป ฉันน่าเลยลูกจนเราได้ตัวแผงเป็นสิ่งที่เป็นออกมาทันชาเลยเด้ไอ้ใครโชคดีอะคุยชาลูไม่ใช่ไหนเนี่ยอาจารย์เป็นเรื่องยาวจ้าเลยยาเลยอาจารย์นี่อะคุยเอาแต่คุยอุตมยาตามกะตัววัลุตเตอเอ็มนี่แต่เนี่ยจ้าเราเกี่ยวเลี้ยงเนี่ยมาทั่วปอนาเลยอาจารย์น่าจีมีอะไรโชคดีเลี้ยงสิ่งที่มาเลยโมซูจิละมงท่านเนี่ยโซจันพี่รัวอาจารย์น่าสนทางไหนบี ถ้าตัวกูโตอเมริกาจะห้องแต่ไม่ปูเจตัวว่าตะกอนทำมาหมดว่ามึงตะกอนไว้ใกล้เนี่ยพี่เลยไหมลาปูเจตะกอนนี่อเมริกาเนี่ยอยู่ที่ยาวลูโลนมาพี่เนาะจะเป็นในกวีจีลูพี่ลูที่ยาเลยแต่ทางจันโอฮะตัวเราเป็นจีจะเป็นปะกูแต่น้ากูสู้กันกับพี่แต่ตัวตลอดโมซูจิละมงท่านเนี่ยโซจันพี่รัวเลยเช่นใจเป็นจีจะเป็นอเกวพี่กันเลยจ้าเลย ทุเรศเป็นปีปีเนี่ยจ้าเด็กเขาด้วยมีอะไรอะไรจ้าเองน่ามาเลยตัวคุยเช่ากังวันปีรอไล่บ้านละจ้าเองฉันว่าตัวเราเป็นจีน่ามาป้องกันยังไงท่านั้นเสร็จแล้วเขาจะมีคุยอ่ะไอ้อดีตจีสาวจีเนี่ยมีเลยตัวตาจีสาวมันพี่เนี่ยเจ้าคุยอะไรอ่ะพี่มีวันท้าจ้าเองขณะอาจารย์มาเว้ยตัวคุยเด็กเขาก็จ้าหน้ากระปุกตัวน้องมันนี่ก็เลี้ยงวิญญาณตัวเลย เอริกาจ้ามามาเล่าเรื่องมาเล่าซะจู่จู่ลาดูมาเล่าตาเล่าสมมาปวดแหวนนักกูเปลี่ยนเลยไรเดเอริกาจะชาตัวคุณนักกังอาบ้าจ้ามาเสียงลากันในวิญญาณลาจ่าเลยแต่จังจ้ามามาบรรลุมามาแต่ไหนชาเบ้เสบีโรเปลี่ยนเนี่ยเปลี่ยนยาเลยดีโรเพียจ้ามามาแต่เพียบีหมอเป็นหนุนในลาเราตัวยาเลยเอริกาเจ้าเล่าเนี่ยแต่งจีแต่งจ้าเลยยาเลย มันจะมีอะไรต่างกันตัวกูเสียบีเอาไว้ชาวกังกูกูนี่บอกด้วยน้องมันไล่ปลาอะไรเป็นมาตัวกูเอาจีสีมาทบปลาอะไรอาจจะปีแต่งยาเพียบอะไรจ้ามาเลยไอ้ตัวกูเอาจีห้องเดียวจ้ามาตีจ้าอะไรพารู้เลยสิโรเสียดีทบปลาอะไรทบตาเนี่ยตัวกูนักกังสิวข้องอะไรยาตัวกูนักกังเสียแล้วเนี่ยปุ๊บพี่ลาบีน้า เพียงในข้าวจูดันทั่วหลายจังมาแต่ชาติเก่าเราติดติดกันเลยล้มยาตัวเลยอันนี้ข้าจ้ามาผิวคุยมีเสียทั่วตัวเราอ่ะคุยกันอยู่ปีรอคงรู้ทั่วปีตัวเลยทวีเมจะในตัวคุยงานวันวะเช่นมีปีไรตัวใจตัวรูปเจ้าตัวในตัวใจเนี่ยน้องมันไล่ลาเรตัวคุยโอจีปอนาเลยเสียด้วยจิไรตัวนั่นเสียต้องเอาเสียจังดูแลยาเลยตัวคุยโอกา ฉันรู้อันนี้ไงมีอาศัยเงินสาเจมันใช่ไหมเนี่ยเที่ยวจอดตัวใจมาจ้ามีอาจารย์วิ่งจะพี่ที่ได้ใส่ตัวไปตัวคุยที่ตะกอนตาลินใจแค่เลยที่รู้จ้ามาเนี่ยตัวคุยรีได้เป็นเส้นเส้นอันตรายฉันเอามาตัดที่กลางเลยตัวคุยรีอับผิวหมูแต่ตัวงี้มั่วจริงเนี่ยไม่รู้จ้ามากูอยากตัวคุยมีเอาบ้างเพียงแค่พอตัวฉันเอาตามกะมุสุจิละมงท่านเนี่ยโซจันพี่ว่ามีเรื่องนี้มีใจละมงท่านเอง ขมยารู้เลยจ้ามาเนี่ยตัวคุยเรียวมาเพียงมีเจ้าฉันเอาเลยมาเพียงมีเอาทีมีเงี้ยมโมซูไรมาด้วยนายเจ้าเทนเนียจ้า
ကျွန်တော်ကမြားတို့ကြိုတင်တတိပေးလို့ဘာမှမလုပ်ပဲကြည့်လို့ညနေတွေ့ရတာဗျ။ဈာမနဲ့တော်ခွေးတို့ရဲ့အနိုင်ဆုံးအဖြစ်ရောစခန်းရောက်မှတိုက်ခင်းထွက်တဲ့ရှဲဘော်တွေလွတ်ပြီးတော့ကြည်ခန်းရမှာပဲ။ကြည့်ဗျာ။ဈာမလက်နဲ့ပုံလို့တင်းနေတဲ့တော်ခွေးကိုကျွန်တော်ထားခဲ့မယ်။တွားကြဆိုဗျာ။ကျွန်တော်ပြောဆိုပြီးတော့တော်ခွေးကိုကောက်ထမ်းပြီးရှေ့မှာထွက်လာခဲ့တယ်။မိုးဆူကြီးလမုန်
အမေလိုက်တော့ခွေးရဲ့ဆရိုက်ကတိတ်ကြောက်စရာကောင်းတဲ့ဘူးကြီးရဲ့တော့ခွေးတချို့ဆိုရင်စက်တကောင်နောက်ကိုနောက်ကလိုက်နေတဲ့အခါမှာကျန်တဲ့တော့ခွေးတချို့ကဘေးကနေပန်းတက်ပြီးရှေ့ရကျိုးဆောင်ပြီးကြိုက်လို့ရှိတယ်အဲဒီလိုလိုက်နေတဲ့အခါမှာလဲဆူဆူရှာရှာအော်လေးရှိတယ်ဒါပေမဲ့တော့ခွေးတကောင်ရဲ့အော်တန်နဲ့မတူဘဲငှက်တကောင်ရဲ့လေးချွန်တန်နဲ့တူလို့ရှိရဲ့ဘူးကြီးကြုံကြိုက်တဲ့အခါဘူကြီးကိုယ်တိုင်တတိထားလ ీల ာကျင်ပို့ပြီးတော့နားလည်ပါလိမ့်မယ်။ကချင်မုံဆိုးကြီးလမုံထံပြောတာကမှန်ပါတယ်။ကျွန်တော်ကိုယ်တိုင်ကိုတွေးကြုံခဲ့ဘူးတယ်။အဲဒီချိန်ကရန်သူဘကပါရုရဲ့လမ်းကြောင်းမှာဂင်ပုံဝင်နေတဲ့အချိန်ဖြစ်ပါတယ်။အဲဒီအချိန်ခါမှာပင်တောခွေးရီကဆက်တကောင်စီးကြိုကတားကောင်ရဲ့မျက်လုံးဝမ်းပိုက်သူဖောက်ပြီးတကကွေးကိုပါကြိုက်ဆွဲခြင်းဖြင့်အားနေတော့အောင်ပြုတ်လို့ပြီးညီကြီးပုံလှဲချခဲ့တာတွေ့မြင်ခဲ့ရပူပါတယ်။တကမာလဲဘကိုးရုံးမအနောက်ဘက်ချမ်းမှာစစ်စင်ထွက်ခဲ့စဉ်ကဒေါ်ခွေးတွေဝမ်းလန့်ခြင်းခံရတဲ့ဆက်တကောင်ကဒေါ်ခွေးမြရဲ့ရံမကာကွယ်ဖို့မတက်တာတဲ့အဆုံးရေအိုင်နဲ့ကိုခုံဆင်းပြေးတာကိုကင်းမုံဝင်းနေရင်မှမြင်တွေ့ခဲ့ရဘူးတယ်ဆက်ရဲ့ဝမ်းပိုက်မှာတော့ဒေါ်ခွေးတွေရဲ့ကြိုက်ဖောက်မှုကြောင့်ဟောင်းလောက်ပွင့်လျက်ရှိပြီးထွက်ကြနေတဲ့ဦးတန်းလန့်ကြီးကပေ20ကျော်ခန့်ရှည်လျားမယ်လို့ကျွန်တော်ခန့်မှန်းရပါတယ်ဆက်တွေကအထူးပင်အသက်ပြင်းလာပါတယ်တခါတော့ခွေးတွေကဆက်အသက်ရှင်နေတော့မှာပဲဆက်ရဲ့အသားတက်တွေကိုအငမ်းမရကြိုက်ဖက်စားနေတာကိုလည်းကရင်ပြည်နယ်စစ်စင်ရဲ့သွားတော့ကမျက်မြင်တွေ့ခဲ့ရဘူးပါတယ်ဒီလိုလမုံထန်ရဲ့အပြောနဲ့ကျွန်တော်ရဲ့တက်မတော်သားဘဝဒေါ်ရင်စစ်စင်ကာလမှာတွေ့ကြုံမြင်တွေ့ခဲ့ရသမျှနဲ့ဆက်ဆက်ပြီးအသိန်းဖွဲ့နေမနေပဲအထီးကျန်တော့ခွေးတစ်ကောင်ရဲ့ဥတန်နဲ့တော်ရဲမှာတော်ခွေတွေဟောင်းတန်ဥဒံများရဲ့ကွဲလွဲချက်များနဲ့ပတ်သက်ပြီးကချင်မိုးဆိုးကြီးများဖြစ်တဲ့လမုံထံကိုကျွန်တော်မရှင်းတာလေးမေးပြစီလမုံထံတော်ခွေတွေကအုံနဲ့ကျင်းနဲ့ဥတာဟောင်းတာအမဲလိုက်တဲ့အတန်နဲ့တကောင်ချင်းနေပြီးအဲ့ဒီတကောင်ချင်းရဲ့ဥဒံဟောင်းတန်ကိုခမည်းတော်နေကံမိုးဆိုးတွေဘလို့အတိတ်ပဲဖော်တယ်လေဗျခမည်းတော်လူမျိုးရဲ့ရိုးရာအယူဆပေါ့ဗျာဒါဒီလိုရှိပါရဲ့ပူကြီးဒေါ်ခွေးတကောင်နဲ့ရဲ့အော်တန်ဦးတန်နဲ့ပတ်သက်ပြီးတို့တို့ကချင်လူမျိုးတွေရဲ့အယူအဆနဲ့ဘူကြီးတို့မြန်မာလူမျိုးတွေရဲ့အယူအဆကွာဟမှုတော့ရှိကြမှာပေါ့အေးလေဒါလူမျိုးတိုင်းမှာရိုးရအစွဲလန်းရမတူညီတာတွေရှိပါတယ်ကျောင်းရဲ့မိုးဆိုးအတွေ့အကြုံအရှားကိုပဲဘူကြီးကိုပြောပြပါမယ်တကောင်နဲ့တောထဲမှာနေတဲ့တွာလာနေတဲ့ဒေါ်ခွေးဟာတခြားတော်ခွေးတွေနဲ့အတူတူဖြစ်ပေမဲ့ဟောင်းတန်ဦးတန်ကြတော့တိတ်ကွဲပြားချမ်းသာနေရဲ့ပူကြီးအဲဒီလိုတော်ခွေးတွေရဲ့ဟောင်းတန်ဦးတန်ကွဲပြားတဲ့အတွက်ကြောင့်လည်းပဲအယူသီးမှုတွေဒဏ္ဍာရီပုံမြင်လို့လူမျိုးအလိုက်ပြောစရာတွေပြီးတော့တော်ကျွမ်းကျင်မှုတွေအတတ်ပညာတွေဆက်ဆက်ပေါ်လာတာပေါ့ပူကြီးဟုတ်တယ်ပူကြီးလမုံထံပြောသလိုပါပဲတော်ခွေးဦးတန်နဲ့ပတ်သက်လို့မှန်းဆချက်နဲ့ပတ်သက်ပြီးကျို့တို့ကချင်တိုင်းသားတွေအယူဆပြောပြပါမယ်တကူတော့တောခွေးတကောင်လိုက်ပါလာပြီဆိုရင်သူနောက်ကကြက်တဲ့ဒါမှမဟုတ်ကြားတကောင်ပါလာလေးရှိတယ်တဘောကတော့အဲ့ဒီတောခွေးတကောင်ကရှေ့ရနေဥပီးလာရင်အတေကောင်ရှေ့ရကိုလမ်းပြပြီးခေါ်ဆောင်လာတာပဲဒီလိုလမ်းပြခေါ်ဆောင်လာတဲ့အတွက်ကြားကစားပြီးတဲ့အခါမှာကျန်တဲ့အစာဝေစုဖြစ်တောခွေးကိုစားစေတာပါပဲနောက်တစ်ခုအယူဆကတော့ကျို့တို့ဒူးလင်းချင်းဖောတွေရဲ့အယူဆပါပူကြီးဒါတော့တခြားပြည်မကလူမျိုးတွေမှလည်းရှေ့ချင်ရှိပါလိမ့်မယ်တောခွေးကိုရှေ့ဆောင်ဖြစ်ကြားကခန့်ထားတဲ့သဘောပါပဲအဲ့ဒီတကူတော့တောခွေးရဲ့နောက်ပလမကန်းကနေပြီးဒါစာတလိမ့်ဆန်ကြားကအမြဲတမ်းလိုက်ပါလာလေးရှိပါတယ်ကြားကအစာစားပေးတိုင်းကြံနေတဲ့အစာကိုသူ့ရဲ့ရှေ့တော်ပြည်တောခွေးကိုစားခွင့်ပေးတာပါပဲကျုပ်ကိုယ်တိုင်ငယ်တော့ကကျုပ်ဖေဒူးပေါင်းကြီးနဲ့တွန်းလိုက်ရင်
对中个样的古瑞娃不急没有没信呢。哎，有啥那古龙，慢慢的路就能听嘛嘞。苏鲁拉干，就能也这么大不哇？多人是生意多难老山木面嘛？你们看两边面也表述前面一下了讲，石坎滩生意，你们心里带根突破，多来人呢？地大个木苏面也，今年别个木转来，地个哪来个木江面皮包人？就那路在石坎边要带看人的商人呗，老的你们那嘛，那嘛就那路对个伢的家嘛呢？多贵路也带过南乡地路路。大家穿没得水果，大家去通山南五上这边，明年对个一片片棉花吧，表叔妈家来把人，哎，大家陪你来老妈边要来家嘞，大家去通干那个，咱那家一共得穿干五遍，咱那路是看俺的什么老阿光妈什么不接，哎，你阿妈，毛班的家猫多贵了呀，长辈多少呗，家猫阿白买边盖得啥来家嘞？在外面地上呢，多亏俺讲了，就那路修了给娃的布置路，他听不拉娃的。多没说，多亏我讲，多不然就俺没看到前面撇巴罗的。不然怎么行？俺也这么来这么来穿的呀呢？我说是两公面上正式被到嘛撇巴的，阿哥路没有阿被拿上呢，转来，这种面子怎么来行？